သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရာ1356ခုနှစ်ပထမဝါဆိုလဆန်းတည့်ရက်2014ခုနှစ်ဆွန်လ29ရက်ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းအားပြန်ပွားရေးဦးစီးဌာန สัพพุทธิริเบิ่มมันเนาะอตินเซนจิมปะปิโลอัตติธรรมตะเป็นอคันนะไหนมงคลตองญุญุในมงคลาสีมีบะบวชเสมอเนี่ยอุตติสุรว่ายีสุภิโดลละคินมีตาสุกุจอตินเสสันอิอมตะฐานะธรรมฐานะอภิภิ่หอจะอัตตออาตานาติยะตุก อนิจจังอปัญติเตยาเดตนาโรดิกะเนญญะตะบะตะเป็นขันธะโกชิบ้องน่อตะคินชินน่อเมยพะยาอิมหากรุณากงโกอายุปุกาตีจุภะโสอัตโตวนนะปะนามะอาทิตะกาถาโกยุสุปูโซจิ้นภิ่นสัตติญญะยะอ๋อยอกัปปะโกติหิเปยะปะเมยังกาลังกะรณโตอดิโตกะราณิ เคระกะโดโลกหิตายานาโทนะโมมากรุณิกัตตะตัตตะยอนาโทวินิยะญาสวาตัตตะวาอิฉันนาสีปาโลลาตองดะกุมปองคาทะภิ่นนาทะมีญาจินสินโนมยัพพยาติ กัปปะโกติหิปิกะเรกะบาอะเยตั่วอะตินชาโตภิ่นโนแลอัปปะเมยังเยตั่วไตตาพอพะจิงหะมะสวานัยมาโตกาลังเลอะตินเฉยไถณีกะบาชีจาโตกาละปัตโลโลกะหิตายะตัตตะโลกะอิอะโจสีบวาอะโลงาอะติโตกะราณีอุสสาอะตะฉินละเองกา มิตรจีมาตมิตาเนตถาสนิสัญญีหุจติธาเวงาตวยอสุอลนแค่ยินดอมุโรโกกรณโตพยาภิยันยิตันโจกุอัตถุดอมุยาติภิภิเคระละเจเมลุอะตะสงละยะณะลุเสวังกุโรอิเปมัญญินโตกะโดบวะตานันจิ่งพัญญาสวายอดดอมุกะยะชาลีภิ มหากรุณีกัตตตตวะอะญะยินเวตากะตุตนะฉิกขิมหากรุณาศีลภิโตมุโตตัตตนะตัตตวินิยามะสวาตัตตวาอิฉันลาสีบวาโลลาตองดะกุมปองคาทะภิ่นนาถะมีญาทุศีลโนมยัพพยาอะนะโมยุติปังเปาะมังโกลยอภิ กระโรยุจุสิกโขจินติอัตถุเววตุสินสิมะตุยผิดบาสีตะติสาธุสาธุสาธุอาตานาติยะตุอนิจจุอปัญติอารมณ์บุรุษบรรดาวินทุรสินนี้อุทุอาภิ မြန်မာနိုင်ငံဘုရားဘာသာဝင်သူတော်စင်တွေအထူးအဖြင့်ငယ်စဉ်တောင်ကြီးကလေးဘွားကပရိကြီးဆတ္တတုတ်ဆိုတာသင်ယူကျမ်းမှတ်ခဲ့ကြတယ်အဲ့ဒီပရိကြီးဆတ္တတုတ်ထဲမှာအာတာနာတိယတုတ်ဆိုတာအပါအဝင်တစ်ခုဖြစ်ပါတယ်ပရိကြီးဆတ္တတုတ်ထဲမှာပါတဲ့အာတာနာတိယတုတ်ကမူရင်းတုတ်ကိုရီဖောင်းလုပ်ထားတာ မူရင်းတုတ်တော့မဟုတ်ဘူးမူရင်းတုတ်ထဲကအချို့ကိုယူပြီးတော့နေစဉ်နဲ့နေစဉ်ဘဝမှာရွတ်ဖတ်တရဇယ်လို့ကောင်းအောင်လို့ဆိုပြီးရှေးဆရာတော်ကြီးများကပြန်လည်ရေးသားပြုပြင်စီရင်ထားတဲ့တုတ်မူရင်းတုတ်မှာဒီတုတ်ကမြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့တဲ့တုတ်တော့မဟုတ်ဘူး မြတ်စွာဘုရားကိုလာရောက်လျှောက်ထားတဲ့ဝိတ္တဝန္နမင်းကြီးတို့ရဲ့လျှောက်ထားချက်ကိုမြတ်စွာဘုရားသခင်ကိုရမြတ်က
ยันตังการีโกตะเส้นฮ้อจ้าပြီးတော့ဒီလောက်ကိုလက်လက်လေးလာကျက်မှတ်ပြီးတော့သင်ယူကြအကျိုးရှိတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကတိုက်တွန်းခဲ့တာဖြစ်တယ်အဲ့ဒီအတ္တနာရိယတုတ်တကယ်တော့ဝိတ္တဝန္နမင်းကြီးကလျှောက်ထားခဲ့တဲ့ ဘုရားဘာသာဝင်သူတော်စင်တို့တဲ့အကားအကွယ်အဆောင်အရှောက်ဖြစ်ဖို့ရာအတွက်ပြန်တန်းကြီးတစ်ဖွဲ့ဖြစ်တယ်တုတ်တံပဲဖြစ်တယ်ပရိတ္တလို့ဆိုတာပရိုတက်ရှင်ပဲမမြင်ရတဲ့အန္တရာယ်ကြီးကာကွယ်ဆောက်ရှောက်ဖို့ဆိုပြီးအထူးအားဖြင့်မြတ်စွာဘုရားဟာပရိတ္တရားကိုခေါ်တဲ့အခါမမြင်ရတဲ့အန္တရာယ်ကြီးကာကွယ်ဖို့ဆိုရွေးချင်တဲ့ဟောတာ အဲ့လိုမမြင်ရတဲ့အန္တရာယ်ကိုကာကွယ်ဖို့ဆိုတဲ့နေရာမှာမေတ္တာကိုအသုံးပြုပြီးတော့ကာကွယ်တဲ့နေသစ္စာစကားကိုဆိုပြီးတော့ကာကွယ်တဲ့နေဖခင်ကုန်တရားကုန်တန်ခါကုန်ကိုအာယုံပြုပြီးတော့ပွားများအားထုတ်ခြင်းဖြင့်ကာကွယ်တဲ့နေလို့ဆိုတဲ့ဒီနေတွေနဲ့မြတ်စွာဘုရားဟာအတွင်းကြကြ အန္တရာယ်မရောက်ရအောင်လို့ဆိုပြီးတော့ပရိတ္တရားတော်တွေကိုဟောကြားခဲ့တာဖြစ်တယ်ထိုပရိတ္တရားတော်တွေဟာတိဒံပရိတ္တပါဠိဆိုတာအနေနဲ့တော့မရှိဘူးထို့သောတုတ်တန်တွေမှာရှိတာကိုစုပေါင်းထုတ်လုပ်ပြီးတော့ဒီကနေ့ခေတ်မှာတော့ပရိတ်ကြီးဆက်တုတ်ဆိုတာအတီးဖြစ်နေလျက်ရှိတယ်ပေါ့ဗြိတိရှ်ခေတ်ကမြန်မာရဲ့ ဒီဘုရင်စနစ်ကုံဆုံးသွားပြီးတော့နောက်ဗြိတိရှ်ခေတ်ရောက်လာတဲ့အချိန်ပိုင်းမှာသာသနာပိုင်ဗြိတိရှ်ခေတ်တန်ဃာတွေကတင်မြှောက်တဲ့သာသနာပိုင်ဆိုတာတောင်ခွင်သာသနာပိုင်လို့ခေါ်တယ်အဲ့ဒီတောင်ခွင်သာသနာပိုင်ဆရာတော်ကြီးကလည်းထို့သောတုတ်တန်တွေကပရိဖြစ်တဲ့ဖြစ်ထိုက်တဲ့အရာတွေပါဠိတွေကိုထုတ်နှုတ်ပြီးတော့ ပရိတ္တာနှုတ်တတပါဠိဆိုပြီးတော့ပရိတ္တုတွေကိုထုတ်ပြီးတော့စာအုပ်ရေးထားတာရှိဘူးတဲ့ပေါ့သို့တော်အဲ့ဒီစာအုပ်ကတော့လူသိအမတမ်းမှနည်းသွားပုံနှိပ်စာဖြစ်တော့ရောက်တယ်သို့တော်လူသိပြီးတော့မသိကြဘူးပရိတ္တဆိုတာတိရိလင်္ကနိုင်ငံမှာလည်းပဲပရိတ္တဆိုတဲ့ဒီပါဠိတွေကိုရွတ်ဆိုမှုရှိတယ် တခြားဘုရားဘာသာဝင်နိုင်ငံတွေမှာလည်းပဲပရိတ္တဆိုတာရွတ်ဆိုကြတယ်မြန်မာပြည်မှာရှိတဲ့မူရင်းပရိတ္တပါဠိတွေနဲ့အများအားဖြင့်တူညီတော်လဲအချီနီတန်းစတင်ပုံကြတော့ကွာခြားမှုတွေရှိတယ်ပေါ့ရွတ်ဆိုတဲ့အပန်ရင်နဲ့ကွာခြားတယ်မြန်မာလူမျိုးတွေရဲ့ပါဠိရွတ်ဖတ်တန်က တခြားနိုင်ငံကပါဠိရွတ်ဖတ်တန်နဲ့မတူဘဲနဲ့ကွဲပြားနေတယ်။တခြားနိုင်ငံတွေထေရဝါဒနိုင်ငံ၊ဂျန်နဲ့၄နိုင်ငံပေါ့။ဒီရိလင်္ကာတို့၊ထိုင်း၊ကမ္ဘောဒီးယား၊လာအိုဆိုရယ်။အဲဒီနိုင်ငံတွေရဲ့ပါဠိရွတ်ဖတ်ပုံအတန်ကတူကြတယ်။တော်တော်လေးရှင်း။မြန်မာတနင်္ဂနွေနဲ့ပဲအတန်ကွဲပြားနေ။ အဲ့လိုအတန်ကွဲပြားတာဘယ်သူကမှန်တယ်လဲဘယ်သူကမှားတယ်လဲလို့တော့ပြောเสียရအကြောင်းမရှိဘူးပေါ့သို့တော့ဒီကနေ့ခေတ်မှာ International Pronunciation ဆိုပြီးတော့ကဘာကရွတ်ဖတ်တဲ့အတန်ကတော့မြန်မာပြည်ကအတန်မျိုးမဟုတ်ဘူးเนาะအများရွတ်ဖတ်နေတဲ့တခြားနိုင်ငံတွေမှာရွတ်ဖတ်တဲ့အတန်နဲ့မြန်မာနဲ့ကွဲပြားမှုတော့ရှိ အတိပြအပြင်ကွဲပြားတာမဟုတ်ဘူးအတန်တွက်ကွဲပြားတာဒီအတန်တွက်ကွဲပြားတာဟာဒါကပြဿနာမဟုတ်ဘူးအင်္ဂလိပ်စကားလုံးကိုပဲဖတ်တဲ့အခါမှာအတန်တွက်တွေဟာတူညီတာမှမဟုတ်တာရှိလေအခုကလေးလာကြည့်မယ်ဆိုရင်ဗြိတိရှ်အင်္ဂလိပ်နဲ့အမေရိကန်အင်္ဂလိပ်ပဲလေးလာကြည့်ပေါ့အတန်တွက်တူမှမတူတာမတူတဲ့နေရာတွေအများကြီးရှိတယ်မတူတာပြဿနာမဟုတ်
Adhebe mamara pchata. Adhebe mangayame madura ro shine. Tu shane tu ane. Nilo yoda. Abibyose alemashiv. No? Abibyose alemashiv. Sagalo mani madulo. Pedu male bamazaga, ingle biojiwala. Ingle biore bamazaga, wede depsi ni mabo. No? Takadali, biora bioja dide. British Lumuri, Bamaza, the Nekama, Asha, who maintain a Nekajara, Bab Yoja, also. Ah, Sianet, do you are a day one tabare to Pioya Mesa? Sianet, do you are a day one tabare, Lucito? No? They one tabare, they one tabare, Pito. Tell you are a chitta table, no? Asha maintain a Nekajara. Tabi Lalisa, Jim Hoba. Pamadi lalayara piovare, lusuna piovamesa. Pamadi ma piovare, subsidore. Matane, no. And a pamadaga through piore kamaleve. Asha matane ne kajaro. Lunke dora murishi. And a luve, yama lumuga, English gabiore kamale. Damurishi gonshine. Tolo, Maduni dao, jambu bido. To come Monday, I got married, so he, and you was in a palm, a jump ship. No? To Lumio do, I do shine your day, David, my moe, ye. And on the healing, I wrote the channeling and my jumper swing, throw up. Adan the mune, you. But do you need it, Sagalo? Adan ha. Namu Veshida. Salone near on, Namu Veshida. Salon salin zagwe samin zwegu, duruga cha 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 lupat. Pamaga sa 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 sa, ta kweri. Ta u miyamari ga ta lu suvi melu. Eta chanengani ga sa lupat. Eta laudo, kwebya chanamuri shi. Miyamalu miyuri ga, inya minya lu yutyara, duruja lu anya manya lu yut. Edam mengala motamangu, turojaro, edam mangala motamangu yote. Mene ma. Talao leiro, kwebya muli di shirpo, no? Edanga madasaya tebido, piopyakawa. Erima, preta paliri ne patebido. Adanariya toko, poiro de re, lela bido, chia. Adanariya tosura. Adigaro, Piagono, I am Gubido, Piashikore, Pope. Piashikora. Piashiko Bido. Piaye, Sandigo, and Lugoni, and the Akeon, see my net of Obe. Adanadia, so that Sagalone, David, go in Mapo. Hello, Yamazagama. Adandu Akra, Nalon, she Adandu Akra. Oh, ngalong si de poli, dalong maga, ngalong si, ngalong selong si de po. Sulura tawambu ne tatalinje, tawambu osu ne tatalinje usuga. Nyamadu miuri asha de ma, atandu ni, todo medu yahu erah nakua. Pali badao yoda de, nisa de, tiri lenga, ponyi de, lumiuri yoda kajaro. Tawambu ne, ที่ตัดเล่นใจก็เกิดยามาลืมอยู่เรื่อยๆมาเกิดเราไม่ได้ตัวท่านเนี่ยพยายามเสียงตาวันบูกะท่านได้ท่านลูกคอเลยตัวเนี่ยที่อยู่อ๋อชาบยานเนี่ยตัวเนี่ยอยู่อ๋ออาจารย์เพื่อนเราเด็กขามาชาบยานเนี่ยตัวอัดแค่ตัวที่ไปเรื่อยๆเด็กนั่น แต่เดินเล่นใจชาวอเมริกาเสร็จโอซูโยเดะข้าจารย์ชาเลโก้เนเน่เลี้ยบีโร่อาการท้อบีโร่เยอะท่าตัวอ่ะแต่ตัวตะพงูชาบยานเนี่ยที่บีโร่เยอะท่าตัวบยานเนี่ยที่เยอะท่าผมเอเดนลุลียูจีเนาะเนเน่กวยบยานชาหน้ามุชิเนาะประมาณลุยูริกาบูดาลุพัดเด Tiri lenga, pungiru nirunga, bodha lo kyo yendro a nam leo.
ยุคนี้ตรุณาได้มามวยหมู่พุทธะพุทธะหมอบผู้ทีนี้นี้ก็กั่วเป็ดฉันน่ะหมู่ดิชื่อเนาะโกลัมหมู่မျိုးมาลันตะลันชื่อไอ้ลันเนี่ยนามเองก็พุทธะโลกมหาวาตะเลยตรุขอพุทธะโลกมหาวาตะลันซะ ไอ้หลานก็ပြောပြီဆိုရင်ဘုန်းကြီးတို့ကပမာသာကြီးနဲ့ပြောလိုက်ရင်ကလာနားမလဲเนาะနားမလဲတဲ့အခါသူတို့အတန်ကိုကြည့်ပြီးဘောဒါလောကမဟာဝါဒဆိုမှချက်ချင်းရအနုဆိုရင်ပြန်ပြောနေရတယ်အဲဘောဒါဆိုရင်တော့သိသွားပြီဒီလိုပဲဟိုအတန်မတူညီမှုလေးတွေတော့နည်းနည်းပါးပါးရှိတာပေါ့เนาะအဲ့တော့ဒါကပြဿနာမဟုတ်ပါဘူးလို့ပဲပြောရမယ်ကိုယ်အာနဲ့ကိုရှာ မတူတာတော့မတတ်နိုင်ဘူးပေါ့ကဲအာတနာတိယဆိုတာတာဝန်မှုနဲ့ရေးတာမဟုတ်ဘူးတတ္တလင်းကြီးနဲ့ရေးတာအာတာနာတိယနှစ်ခုစလုံးတတ္တလင်းကြီးနဲ့ရေးတာဒါပြလို့ဒီတုတ်တန်ကိုအာတနာတိယတုတ်လို့ခေါ်ရတယ်လဲဆိုရင်အာတနာတာဆိုတာဝိသုဏမင်းကြီးစိုးစံတဲ့မြို့တွေတဲ့ကမြို့တစ်မြို့ပဲသူကမြို့ရဲ့နာမည်ပေါ့ อาตานาตาမြို့အဲ့ဒီอาตานาตาမြို့အမည်နဲ့ယူပြီးတော့ထုတ်ပြန်တဲ့အမိတ်အာနာဖြစ်လို့อาตานาတိယလို့ဒီလိုပြောတာอาตานาတိယอาตานาตาမြို့မှာထုတ်ပြန်တဲ့ပြန်တန်းပေါ့အဲ့တော့อาตานาတိယတုတ်မူရင်းကဘယ်မှာရှိတယ်ဆိုတော့ဒီကနေ့ကပါဋိကဝက္ခဆိုတဲ့ပါဠိတော်မှာ 9နံပါတ်အာတနာရိယတုတ်ဆိုတာရှိတယ်အဲ့ဒါမူရင်းတုတ်ကြီးပဲအဲ့ဒီမူရင်းတုတ်ကြီးကနှစ်ပိုင်းခွဲထားတယ်ရှေ့ပိုင်းကဝိသုဏမင်းကြီးတို့ကမြတ်စွာဘုရားကိုလာလျှောက်တာနောက်ပိုင်းကမြတ်စွာဘုရားကယဟန်နေကိုထပ်ပြီးတော့လျှောက်သွားတဲ့အတိုင်းပြန်ပြီးတော့မင်းရှိတာမင်းရှိပြီးတော့နောက်ဆုံးမှာအေးဒီတုတ်တန်ကိုမှတ်သားထားကြအချက်ထားကြရွတ်ဖတ်ကြအကျိုးရှိတယ်လို့ ဒီစကားနဲ့အဆုံးသတ်ထားတယ်တော့เนาะအဲ့လိုဒီတုတ်တန်ကြီးဟာစိတ်ဝင်စားဖို့ရကောင်းတယ်ပိဋိတ်တွေထဲမှာပိဋိတ်တရားတော်တွေထဲမှာခုဒီနတ်တွေကလာပြီးတော့ရှောက်ကြားလို့ထုတ်ပြန်တဲ့တုတ်ဆိုတာဒီတုတ်ပဲရှိတယ်ကျန်တာကရသော်ဘုရားသခင်ကိုရောမြတ်ကိုယ်တိုင်ကမ္မထံလည်းဖြစ်စေအကာအွယ်လည်းဖြစ်စေဆိုပြီးဟောထားတယ်မေတ္တာတုတ်ဆိုရင်မေတ္တာကမ္မထံပွားဖို့အတွက်ဟောတာ အကာအွယ်လည်းဖြစ်တယ်ဒီလိုဟောတာယရဏတုတ်ဆိုရင်ဘုရားကုံတရားကုံတန်ခါကုံတွေအာရုံပြုပြီးသစ္စာဆိုတဲ့နည်းတွေနဲ့ဟောတာလားအဲ့တော့မေတ္တာတို့သစ္စာတို့အခြေခံပြီးတော့ဒီတုတ်တန်တွေကိုဟောတာအဲ့တော့အတ္တနာတိယဆိုတာအတ္တနာတံဆိုတဲ့မြို့မှာမြို့ကိုဆွဲပြုပြီးတော့ခေါ်တဲ့တုတ်တန်ဖြစ်တော့ကြောင့်အတ္တနာတိယတုတ်လို့အဲ့တော့ဝိသုဏမင်းကြီးရဲ့ ဒီသူ့မျိုးတွေရဲ့နာမည်တွေကလည်းပဲခတ်ဆန်းဆန်းနေနော်သူ့မျိုးတာမျိုးတွေရဲ့နာမည်ခတ်ဆန်းဆန်းရှိတယ်အဲ့ဒါကိုအဲ့ဒီတုတ်တန်မူရင်းတုတ်တန်ထဲမှာဒီမျိုးနာမည်တွေကိုဖော်ပြထားတာရှိတယ်တတ္တစနဂရာအဟုဝိသုဏမင်းကြီးမှာသူ့မျိုးတော်တွေရှိတယ်အန္တလိခေသူ့မှာပြီးတာကောင်းကင်ယံမှာဖန်ဆင်းထားတဲ့တီထောင်ထားတဲ့မျိုးတွေရှိတယ်တဲ့ဘာမျိုးတွေလဲလို့ဆိုရင် อาตานาตาคุตินาตาปรากุติตานาตาနာတာတူရိယပရာကုတိတနာတာမြို့နာမည်တွေเนาะကြိုက်ရင်လည်းဒီမြို့အမှတ်ပေါ့အာတာနာတာတဲ့မြို့တစ်မြို့ကနောက်မြို့တစ်မြို့ကကုတိနာတာတဲ့နောက်တစ်မြို့ကပရာကုတိနာတာတဲ့သူကနာတာဆိုတာကိုတော့သဘောကျပုံရတယ်ကြာနောက်တစ်မြို့ကတော့နာတာတူရိယတဲ့ နောက်တစ်မျိုးကပရဟကုတိတနာတာတဲ့ဟောတိပိဋကတရားဆရာတော်ဘုရားကြီးရွတ်တာဖတ်တာကြားဖို့ကြားပါလိမ့်မယ်အာတနာတာကုတိနာတာပရဟကုတိနာတာနာတာတူရိယပရဟကုတိနာတာနာတာဆိုတာအဲ့ဒါဝိသုဏမင်းကြီးတည်ထောင်ထားတဲ့မြို့တွေပဲအဲ့ဒီမြို့တွေတဲ့ကအာတနာတာဆိုတဲ့မြို့မှာထုတ်ပြန်လို့အာတနာတိယလို့ခေါ်တာအဲအာလကမန္တာဆိုတာသူ့ရဲ့မြို့တော်
Raza Tani, Navy Robo. Whether not many a Navy Roga Alaka Mandalo Corre. Come, Ida, did do done. Name Cobo would have sent your piano. Hello, Bridges said the Domaro. Bellu sat haro, Bridges said the Doga sat up only, need and cheat up. Bridges said the Doma. Adanaria do. Kata po bong, those she. Any those at me, eh? But ye pure look, Koyame. Deep rate of chip on labo yet, need hangu. As I pure it and in a pure it. Yutame, pajame, look, I don't do jarre kata, nabo pa. No, a chee kata, nabo. Era got a shisia, ye, pia horror, awful. Naraka, widow on a mini do a piasiko katari. ขอบญาติอ่ะ6ခုคาถาบ้าง6บทนาวพญาอาลงကိုရှစ်ခိုးတာကြတော့ရှစ်ဆရာတော်တွေကစီမံပြီးတော့ဖြည့်ဆွတ်ပြီးတော့ထည့်ထားတာအဲ့ဒါက10ပုတ်တခါအာတိတဆန္ဒပြုပြီးတော့ဆုတောင်းတာအာတိတပြုတာအဲ့ဒါကလေးပုတ်ဖရာတွေရှစ်ခိုးပြီးတော့ဆန္ဒကိုထုတ်ဖို့တာ สุตองน่ะนอกจากนัมมินีเลี้ยงเนี่ยปัดเสร็จပြီးတော့นัมมินีเลี้ยงဟာဆောင်းလျှောက်ပါစေဆိုတဲ့အာတိတကိုဖော်ပြတာက6ခါတခါနတ်အားလုံးကဆောင်းလျှောက်ပါစေလို့အာတိတပြုတာက1ခါသာသနာဆောင်နัมမင်းကြီးတွေကဆောင်းလျှောက်ပါစေလို့အာတိတပြုတာက1ခါကာထာ1ခါထာနောက်สุตอง ดากาถาตกาถาศิขโยยะจินอโจผ่อปะดากาตกาถาซออาลงกาถาบอง 30 มูลาตุจีก็တော့ဒီပုံစံမဟုတ်ဘူးခါထာတွေနဲ့ရွေမဟုတ်ဘူးသို့တော့မူလာတုတ်ကြီးတဲ့ကဒီထဲမှာဘယ်နှခါထာပါတော့ဆိုတော့6ခါထာပဲပါဇန်နဲ့ခါထာတွေကဖြည့်ဆွတ်ပြီးတော့တင့်တင့်လျှောက်ပတ်အောင်ဖြည့်ဆွတ်ရေးသားထားဖြည့်ဆွတ်ရေးသားထားပြီးနေစဉ်ရွတ်ဖတ်တဲ့အခါမှာအမှန်တမ်းအစဉ်ပြေတယ်ပေါ့ဆုတောင်းမေတ္တာပို့တဲ့ခါထာတွေနဲ့ရေးထားတာဒါမို့အာတနာရိယတုတ် လေးလာဘူးတဲ့ပုဂ္ဂိုလ်တွေဒါတွေတည်ပြီးသားပဲပေါ့အဲ့တော့စပြီးတော့အချီအနေနဲ့ပြောကြမယ်လို့ဆိုလို့ရှင်ပထမဆုံးကအပတ္တနေဟိနာထတ္တပါဒနေသာဓုတမတိအမနုတိဟိစန္ဒေဟိတရာကိဗိတကာရိဘိပရိသနံစတတနံအဟိန္တာယသဂௌတိယာ ยันเตติติมหาวีโรปริฏฐันตํปนามะเหดีนกาถาก็อัตตนาริยตุกุหยุดจับပါซุဆိုပြီးတော့အဆုပြုတဲ့ခါတာနှစ်ခုအချီခါတာလို့လည်းပြောတာပေါ့အဲ့တော့ဒီထဲမှာရည်ရွယ်ချက်တွေပါဖော်ပြထားတာအမှန်တမ်းမှတ်တမ်းဆရာကောင်းအပ္ပတန်နေဟိနာထတ္တသာသနေတာတုအမတေဆို ဒီမှာနာထဆိုတာအလုံးကိုယ်ကိုလေးစားရတဲ့မြတ်စွာဘုရားအဲ့ဒီမြတ်စွာဘုရားရဲ့သာသနာမြတ်စွာဘုရားရဲ့သာသနာနာထတ္တသာသနေတာထုတမတိသူတော်ကောင်းတွေကအလွန်မြတ်နိုးတဲ့မြတ်စွာဘုရားရဲ့သာသနာတော်မှာသာသနာတော်ကိုတဲ့နော်နာထတ္တသာသနေတာထုတမတိ ตารุตัมมะเตตูรกาวณีกะอลนเมนโนเดนาทัตตะตาตะณีเมสวะพะยาตาตะนาโดอโปมาอัปปะตันณีหิมะจีญูจะเดเนาะอัปปะตันณีหิมะจีญูจะเดสันติหิสิกจั้นโกจั้นขัตถันจั้นยุจะเดตะถาไกฤตะการิภิอเมมะปะยะสะจั้นยุบปิรมะก้าวนาเรโหลุลิสีจะเดอะมะนุเตหิณัสโซบลูโซริกาเด
ဒီလိုအဓိပ္ပာယ်ရတယ်เนาะအနတ်ဆိုလူလူတွေမှာလည်းလူဆိုးစွာရှိတာနတ်ထဲမှာလည်းနတ်ဆိုးရှိတာပဲခွေးထဲမှာလည်းခွေးဆိုးရှိတယ်ငတ်ထဲမှာလည်းငတ်ဆိုးရှိတယ်เนาะအဆိုးဆိုတာနေရာတိုင်းရှိတယ်လို့သာမှတ်တာလူတွေမှာလူဆိုးရှိတယ်ခွေးထဲမှာခွေးဆိုးရှိတယ်နတ်ထဲမှာနတ်ဆိုးရှိတယ်ကောင်းတဲ့နတ်လည်းရှိတယ်ဆိုးတဲ့နတ်လည်းရှိတာအဲ့ဒီမှာအဓိကကတော့ မြတ်စွာဘုရားသာသနာတော်သူတော်ကောင်းတွေကအမြဲတမ်းမှမြန်လို့ကြတယ်မြတ်စွာဘုရားသာသနာတော်ကိုလုံးဝမကြည်ညိုဘူးဖရာသာသနာတော်လုံးဝကြည်ညိုမရှိဘူးမကြည်ညိုရုံနဲ့မကဘူးသူတို့ကစန္ဒစိတ်ချမ်းကိုချမ်းခက်ထန်တယ်ကြမ်းတမ်းတယ်တရားကိဗိဒါပါတိတိအကုသို့မှုမကောင်းမှုတွေအမြဲတမ်းလုပ်တယ်ဘယ်တော့မှကောင်းတာမလုပ်ဘူးနော်ရက်ဆက်ချမ်းကြုတ်မကောင်းတာတွေကိုအမြဲလုပ်နေတဲ့ လူသားမဟုတ်တဲ့နတ်ဆိုးမိစ္ဆာဘလူတွေလို့ဒီလိုဆိုလိုတယ်เนาะအဲ့ဒီမိစ္ဆာဘလူတွေကပရိသန္တံစတ္တသန္တံမြတ်စွာဘုရားရဲ့တပည့်ပရိသတ်၄မျိုးဘိက္ခုနီဥပဒကဥပတိကပရိသန္တံစတ္တသန္တံပရိသတ်၄ပါးရှိတယ်ဒါဗုဒ္ဓဆိုဆိုဆိုင်တိပေါ့ ဘိက္ခုနီဥပဒကဥပတိကအဲ့ဒီပိယိတ္တ၄မျိုးနော်ဖရာရဲ့တပည့်ပိယိတ္တ၄မျိုးကိုနတ်ဆိုးဘလူဆိုးတွေကအဟိန္တမညှင်းဆဲဖို့အတွက်ဂௌတိယအနည်းငယ်ကင်းပြီးတော့လုံခြုံရေးအတွက်တဲ့ဒီတုတ်တန်ကိုဟောတာပါလို့ဆိုပါတယ်နော် ယန္တိတေတိမဟာဝီရောပရိဒန္တံပနာမဟေဒီနေရာမှာကြီးမြတ်သောလုံလရှိတော်မူတဲ့မဟာဝီရကြီးမြတ်သောလုံလရှိတော်မူတဲ့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အာတနာရိယတုတ်ကိုတို့တွေရွတ်ဆိုကြဆုံးလားလို့ဒီလိုဆိုလိုတာပေါ့ပရိဒန္တံပနာမဟေပရိဒန္တံပနာမဟေဒါယုဖတ်30ဖို့ရအတွက်ဟို တိုက်တွန်းနှိုးဆော်လိုက်တဲ့စကားပဲကိုတယောက်ထဲယူရင်တော့ဒါလုံးဆရာမလို့ဘောเนาะကိုတယောက်ထဲကျတော့ဟိုပြန်ပြောင်းဆိုမဲ့ဆိုရင်ပရိဒန္တံပနာမဟံငါယွတ်တော့မယ်လို့ဒီလိုပဲပြောရင်ပြောလို့ရတယ်သို့တော်လည်းပဲစာအုပ်ထဲမှာရှိတဲ့အတိုင်ပရိဒန္တံပနာမဟေဆိုကိုတယောက်ထဲယူလဲပနာမဟေဘယ်သူမှမလာမယူဘူးเนาะတကယ်ကတော့ပြောနေတာနဲ့လုပ်နေတာတခြားစီဖြစ်တတ်တယ်ပေါ့เนาะမသိတော့လဲကိစ္စမရှိဘ
ဒီနေ့ဗုဒ္ဓဘာသာရှင်နဲ့နော်နာထတ္တကိုယ်ကိုဒီတာရုတ္တမတိသူတော်ကောင်းတွေကအလုံးကိုမြတ်နိုးတဲ့နာထတ္တသာသနီမြတ်စွာဘုရားသာသနာတော်မှာအပ္ပတ္တနေဟိချီညိုစိတ်မရှိကြတဲ့စံတေဟိအလွန်ကြမ်းတမ်းခက်ထန်တရားကိဗိဒကာရိဗိအမြဲမပြတ်မကောင်းတဲ့အမှုတွေကိုပြုလုပ်ကြတဲ့အာမနုတေဟိဘီလူတို့က ပရိဒါနစနတနံမြတ်စွာဘုရားဤတပိပရိဒတ်၄ပါးတို့အား၄မျိုးတို့အားအဟိန္ဒာမညှင်းဆဲဖို့အတွက်ဂௌတိယသူတို့ရဲ့လုံခြုံရေးအတွက်ယန္တေသေတိမဟာဝီရောပရိဒန္တမနာမဟိရှင်တော်မြတ်ဖရာဟောကြားတော်မူခဲ့တဲ့အကာအွယ်ပရိတ်ကိုရွတ်ဆက်ရွတ်ဖတ်ကြဆိုသူတော်ကောင်းအပေါင်းတို့လို့ဒီလိုတိုက်တွန်းတဲ့စကားလေးတခု ဒီနေရာမှာမြတ်စွာဘုရားကထပ်ဆင့်ဟောထားတာဖြစ်တော့ကြောင့်ဘုရားဟောတယ်လို့ပြောတာเนาะဘုရားဟောတယ်လို့ပြောတာသို့တော်လည်းပဲပထမမူရင်းကတော့မြတ်စွာဘုရားဟောတာမဟုတ်ဘူးကဲဒီတုတ်တံဖြစ်ပေါ်လာကုန်လေးကမြတ်စွာဘုရားသခင်ကိုရောမြတ်ကရာဇကျုပ်ပတ်ဝန်းကျင်မှာတောင်ကြီး၅လုံးရှိအဲ့ဒီတောင်၅လုံးထဲမှာတောင်အကြောင်းနေအလွန်များတဲ့ ကိစ္စကုတ်တောင်ကိစ္စကုတ်တောင်မှာမြတ်စွာဘုရားသတင်းတောင်းတယ်ဒီကိစ္စကုတ်တောင်ကတမိုင်းကျောင်းကနော်မြတ်စွာဘုရားလည်းအဲ့ဒီမှာမကြမ်းမကြာသတင်းတောင်းတဲ့နေရာရဟန္တာရှင်များတွေလည်းမတော်မတာအတော်သတင်းတောင်းကြတဲ့နေရာတွေပဲအဲ့ဒီကိစ္စကုတ်တောင်ကဒေဝရကကြောင်ပေါင်းဆင်ပြီးတော့လှိမ့်ချတာလည်းအဲ့ဒီတောင်မှာပဲလေကိစ္စကုတ်တောင် အဲ့ဒီကိစ္စကုတ်တောင်ပေါင်းကလည်းတရက်တစ်စီအမှန်ပေါ်တယ်နဲ့တူတယ်ကိတ္တာတွေကလည်းအဲ့နာပဲများတာပဲ
Shima Mogulan do it, two sun at the Wai is so visible down at Saint Dweed at age of Mia. Every Nama Law go mean a year over the Nalonga Nip, just see Lando. You sign you to cook chipolare, the border as well. Every Miga Leve, every Nalega. Law go mean a year, Uji Nakujaga, just see Lando, you will chill. You will chill. Now you will sign she then a year own and need a little matter. Anyway, just see Lade Niyama. I could never see them, Amen. You will send she them. And go down. Get Daru, the Seru, the Yeru, Madame Borelu. So, Jack. And you know, I use Abjora. No? Daughter Uzini de Abjore. Do they lose and lace up big and made it? Case a coat down, song yammy out. No, case a coat down, song yammy out. Case a coat down, sir, they had to see him than boring him, big daddy boring him. Hello, Arima. Yes, I'll be out again, go to me. Case a coat down, down, my drain don't need it. Need it. Try down, my drain don't need it, che. The cow young yow lad it come. Eddie gave a go down, need a cool long. She made a lay on eating it, one pong be the lad. But you lay yaw la the letter solution. Namany lay out yaw la jar. Go young go out in it, throw lara yo yo malabu. Widow Namany got Yaka sit that gene, a china net to a la. Emma damn up, yard it. Yaka said that in it, lad. A China in it. Whether or not Mansura, Yau pet a yamma nida. Yau yaku, so ya. A she yaku. Pura timmy not the dara toss, a simian nama, Saujat and Naminia, the dara tan namenu call it. Eri the dara tan Naminia, Kandapa said that in it to her. Emidan Chima, Yabja Lare, can never sit at Chine. Yes, of Yasu, Yaula. Down Yam Yanama need it. We rule Laka, Nameniga. Do got Kumbanda, sore. I thought you sore it. Twan Chang, yes, Janjo de Agonidi. Eri Gonidi. Kumbanda, sit at the net to a Chayan Biro, yes of Yasi Yawa. A nom yan nago, sound shout at Jano. We do peck up, Namen look for. Every we do peck up, Namen, Naga sit at the net, Nagari net. Chayan break that in a Yawa. Miao Yama sounded, Kuira do le corre, what do not do le corre. Every Namen Yaro, Yaka sit at the net, yes of Yasi Yawa Jare. Da Sadhu Maharazalu Kore Namini Liyama Takaunya Chaima Yasavyasi Yoshi Laja. And on the Ruya Lade Kama A Sauni Takare Chatag Namini Liyoka Chayasaya Yaminarima Sauni Sauni Cha Yavaga Yaka Siddha A Shivaga Kandava Siddha Taumbeka Kumbanda Siddha. And now we got Naga Siddhiri. Dilu. Yashi Biro La. Erelu La Bire Kama. Yes, of the other king, Kuram Yat and Ni. Namini Leo. Tayao Shiko Wachaja, eh? Chayan Beda in it, La Biro Wachaja. Eri Napaye Dati. Through Lade, Saduma did Napaye Dati. Yes, of Yasi Yaute Kajaro. The children, yes of Yahoo, Lili Saza Uchaja. The children, yes of Yahoo, Sinji Puyazwa, no says a gap yore, Shimako. The children, nothing at all. Through it, Amina Marigu, Pyoja Biro, did I tie nature? Duba Duba Sura, yes of Yahoo. And the children, nothing at all.
แล้วก็เลยฉีบพี่แล้วหนีจ้ะเนี่ยชิดတော့မခုတ်ဘူးအဲ့တချို့နတ်တွေကတော့ငုတ်တုခဲထိုင်နေတယ်ဟောလူတွေထဲမှာလည်းအဲ့တိုင်းပဲဖျားစီလာတဲ့ခါပြေးတတ်တယ်အဲ့ဒီလိုပြေးတတ်ငါးမျိုးဖြစ်သွားတယ်နံပါတ်1ပြေးတတ်ကဘုရားကိုချီးညိုတဲ့ပြေးတတ်တယ်မြတ်စွာဘုရားကိုရှစ်ကိုဝတ်ချပြီးတော့ပြင်းတယ်လျောက်ပါစွာထိုင်နေတယ်ဆိုရင်နံပါတ်1အစုကမြတ်စွာဘုရားကိုအလွန်ချီးညိုတဲ့ပုဂ္
ဒီတိုင်းထိုင်နေတဲ့ပုဂ္ဂိုလ်တွေကယဉ်ကျေးတယ်လူမှုရေးရာနှုတ်ဆက်ကြတယ်။ဘာမျိုးစကားပြောတယ်။ဘုရားကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူး။နောက်တော့ဥစုကတော့လက်ဥကလေးတွေချင်းနေတယ်ဆိုတဲ့ဥစုကြတော့ကွာထုတ်သမားတွေမပြတ်သားတဲ့ဥစုတို့ခေါ်တယ်။သူတို့ချင်းချင်းဘုရားကိုရှိခိုးတယ်မကြည်ညိုတဲ့လူကဘာဖြစ်လို့ ကောမဖျားရှိခိုးရတယ်လို့ဆိုအာရှိခိုးတယ်မဟုတ်ပါဘူးငါလက်အုပ်လေးပဲခြိတာပါလို့ပြောကဲဘုရားဘာသာတွေကပြောလိမ့်မယ်မင်းဖျားစီရောက်ခဲ့တဲ့နဲ့ဘာမလို့ရှင်းမခိုးတာတော့ဆိုဟေးလက်အုပ်ခြိတယ်မင်းမမြင်ဘူးလားလို့ပြောမှာအဲ့ဒါဘာတော့တမားတဲ့ဟောအမိနာမတွေကိုထုတ်ဖော်ပြီးတော့ဘုရားကိုရှောက်ကြားကြတဲ့ပရိသတ်တွေကတော့တစုံတစ်ခုသောအကြောင်းကြောင့်သူတို့မှာဒီယာရုထန္တန်တရရှောရွေဖြစ်စေ တဆုံးတစ်ခုသောအကြောင်းကြောင့်ပရိသတ်ထဲမှာမထင်မရှားဖြစ်သွားတဲ့အခါမှာသူတို့ဘသူပါဆိုတာဒီလူအုပ်ကြနေတော့သူဘသူဆိုတာထုတ်ဖော်ပြောကြတာပဲခွင့်ကောင်းอยู่တယ်လူတွေလို့ပြောတယ်ခွင့်ကောင်းอยู่တယ်နတ်တွေတဲ့အဲ့ဒါသူတို့ထဲမှာလည်းရှိတာเนาะပေါ်ပြူလာဖြစ်ချင်တာတော့တိမ်မြုပ်နေတဲ့အခါသူဘသူပါလို့ဆိုပြီးတော့ရှောက်တယ်ဘာမှမပြောပဲနဲ့ငုတ်တုတ်ထိုင်နေတဲ့လူတွေကတော့ ခန္ဓာနာတယ်လို့ဒီလိုဆိုလိုတာပေါ့အဲ့ဒါလို့စတုမာရဲ့နတ်ပရိသတ်ငါးမျိုးကွဲပြားပြီးတော့မြတ်စွာဘုရားရှေ့မှာထိုင်နေတယ်အဲ့ဒီအချိန်မှာဝိသောနမင်းကြီးကခေါင်းဆောင်ပြီးတော့ရှောက်တယ်မြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားတဲ့ရက်ခတွေနဲ့ပတ်သက်ပြီးတော့ရှောက်တယ်တပည့်တော်တို့ရက်ခဘလူအတိုင်းဝိုင်းနေတယ် အထက်တန်းစားဘလူးအလဲအလဲအလတ်ဘလူးအောက်တန်းစားဘလူးလို့သုံးမျိုးခွဲတာလူလဲတူတူပဲပေါ့နော်အဆင့်30နဲ့ခွဲပြောတာအထက်တန်းစားဘလူးတွေကမြတ်စွာဘုရားကိုကြည်ညိုတဲ့ဘလူးရှိတယ်မကြည်ညိုတဲ့ဘလူးရှိတယ်အလတ်တန်းစားဘလူးတွေတဲကလည်းမြတ်စွာဘုရားကိုကြည်ညိုတဲ့လူရှိတယ်မကြည်ညိုတဲ့ဘလူးရှိတယ်အောက်တန်းစားဘလူးတွေတဲမှာလည်း ညစွာဘုရားကိုကြီးညိုတဲ့ဘလူးလည်းရှိတယ်မကြီးညိုတဲ့ဘလူးလည်းရှိတယ်တဲ့ရက်ခါလည်းရှိတယ်အဲ့ဒီရက်ခဆိုတာတခါတခါနတ်ကိုပြောတာเนาะဗမာပြည်မှာတော့ဘလူးလို့ဆိုလို့ရှိရင်ကြောက်စရာအယုတ်ကြီးလို့ပြတာအိန္ဒိယနိုင်ငံရောက်တဲ့အခါကျတော့ကရကတာပြတိုက်ကိုသွားကြည့်ချင်ကျုံတဲ့အခါကရကတာမြူးဇီယံဆိုရှင်အဲ့ဒီမှာ ယက္ခတို့ယက္ခိဏီတို့သူတို့ဘာသာစကားနဲ့ဘယ်လိုရေးထားတော့ဆိုယက္ရှာယက္ရှိဏီလို့ရေးထားတယ်အဲ့မှာတော့ဗမာပြည်ကလို့အစွဲကြီးနဲ့သွားကြီးတွေပေါ်ပြီးတော့အတော်အယုတ်ဆိုးတဲ့ပုံကြီးမဟုတ်ဘူးလူပုံတိုင်းပဲရုပ်တုတွေရှိတယ်နော်ယက္ခဆိုတာဗမာပြည်ကထုထားတဲ့ဘလူကတော့တော်တော်ကြောက်စရာကောင်းတာပဲတခါမှမမြင်ဘူးသေးဘူးအဲ့ဒါမျိုးကတော့အတော်ကြောက်စရာကောင်းတယ် အဲ့တော့အဲ့ဒီကရကတာပြလိုက်မှရှိတဲ့ယက္ခိဏီတို့ယက္ခရတို့ဆိုတာတွေကြတော့တာမန်ယုတ်တုတစ်ခုကြည့်ရတယ်လို့ပဲစာရေးထားလို့သာယက္ခရတို့ယက္ခိဏီတို့ဒီလိုတွေ့တာအဲ့တော့ဝိသုဏမင်းကြီးကအဲ့ဒါလို့ရှောက်ပြီးတော့ဘာရှောက်တုံးဆိုအရှင်ဘုရားတဲ့အများအားဖြင့်တော့ယက္ခတွေကဘုရားကိုမကြည်ညိုဘူးတဲ့နော်မြတ်စွာဘုရားကိုမုန်းကြတယ်မကြည်ညိုကြဘူးတဲ့ ဘာဖြစ်လို့မကြည်ညိုတာတုံးဆိုတော့မြတ်စွာဘုရားကသူများအသက်မတတ်ရဘူးသူများအဥ္စာမခိုးရဘူးသူတို့ဘာသားမယားမပြစ်မှားရဘူးလိန်မပြောရဘူးတေးတေးရဲ့မတော့စားဘူးလို့မြတ်စွာဘုရားဟောတယ်သူတို့ကသူများအသက်လည်းတတ်တယ်သူများအဥ္စာလည်းတွေ့မလင့်လစ်တယ်လို့အုပ်တာပဲသူတို့ဘာသားမယားလည်းမရှောင်ဘူးနော်လိန်လီလီစားမူစားစကားလည်းပြောတာပဲအယက်သေးစားဆိုတာလည်းတောက်တာပဲဒီကောင် အဲ့တော့သူတို့စီကလည်းအယက်တောက်တာတွေအများကြီးရှိတာပေါ့နော်
အဲ့လိုငါးပါးသီလမလုံညာဘူးတဲ့မြတ်စွာဘုရားကရှောင်မို့ဟောတော့သူတို့ကဒါတွေလုံနေတာဆိုတော့သူတို့နဲ့ဆန်းကျင်ပဲဖြစ်ပြီးတော့မြတ်စွာဘုရားကမကြည်ညိုတဲ့ဘလူတွေကများတယ်ဗျာတဲ့ဒီလိုလျှောက်တာသူလျှောက်တာเนาะမကြည်ညိုတာတွေကများတယ်တဲ့အဲ့တော့အဲ့ဒီထက်မဲ့မြတ်စွာဘုရားရဲ့တပည့်သားတော်ကားတွေဟာ တရားဓမ္မကျင့်ကြံကြိုးကိုအထုတ်ဖို့လို့ဆိုတဲ့လူသူမနီတောင်းမြန်ကြီးတွေထဲမှာဝင်ရောက်ပြီးတော့တိတိပင်ရင်ဝါရပင်အောက်မှာတပါးဒီကိန်းအောင်ပြီးတယောက်ထဲနေပြီးတရားဓမ္မကျင့်နေကြတာရှိတယ်အဲ့ဒီတောတွေထဲမှာလည်းပဲဘလူတွေရှိတတ်တယ်အုပ်ဆိုးနေတယ်ဘလူတွေရှိတတ်တယ်အဲ့ဒီရှိနေတဲ့ဘလူတွေဟာရန်လိုပြီးတော့မြတ်စွာဘုရားရဲ့ တပိတဝကတွေဘိက္ခုဘိက္ခုနီဥပနကဥပတိကမတွေညှင်းစဲနိုင်ပါတယ်တဲ့မကြည်ညိုကြတော့သူတို့ဒီလိုညှင်းစဲတတ်ပါတယ်တဲ့အဲ့ဒါလို့ညှင်းစဲလာလို့ရှိရင်မညှင်းစဲရအောင်ဆိုပြီးတော့တပိတော်ကဟောဒီအတ္တနာတိယရက္ခလို့ဆိုတဲ့အယံအတ္တတခုတပိတော်ထုတ်ပြန်ပါတယ်အဲ့ဒါကိုမြတ်စွာဘုရားမှတ်သားတော်မူပြီးတော့ယဟန်တန်ဃာတွေကိုလေ့လာခိုင်းပါ ကျမ်းမှတ်ခိုင်းပါလို့ဘုဒ္ဓနာမင်းရဲ့အဲ့လိုလျှောက်တာနော်အာတနာတိယရက္ခဒါကိုရွတ်မယ်ဆိုလို့ရှင်ရွတ်ဖတ်တရေစေမယ်ဆိုလို့ရှင်အဲ့ဒီဘလူတွေဟာဒီမြတ်စွာဘုရားရဲ့တပည့်သားတွေကိုမငင်းစေရဘူးမငင်းစေအောင်သူအရေးယူမယ်ဒါကြောင့်မို့လို့ဒီဂါထာတွေကိုဒီအဆောင်အရှောက်ဒီပရိတ်ကို ရသဗျာမှတ်သားပြီးတော့ရဟန္တာငါးတွေကိုတဆင့်ဟောကြားလို့ရွတ်ဖတ်ပွားများဖို့အမိန့်ရှိပေးပါလို့ဆိုတော့ရသဗျာကတိတ်တိတ်နေခြင်းဖြင့်ဝိသုဏမင်းကြီးရဲ့ရှောက်ကြားချက်ကိုလက်ခံလိုက်တယ်အဲ့ဒီမှာသူကအတ္တနာရိယပရိတ်ကိုရသဗျာကိုရှောက်တာ အဲ့ဒီရှောက်တဲ့ထဲမှာအခုဒီပရိကြီးဆက်တဲ့တုတ်ထဲမှာပါတဲ့အတိုင်းပဲ၆ခါထာကတော့အဲ့ဒါမြတ်စွာဘုရားကိုရှောက်တဲ့ခါထာတွေပဲပါရီတုံးဆိုသူရှောက်တဲ့ခါထာပေါင်းက92နဲ့2ခါထာရှိတယ်နော်92နဲ့2ခါထာနဲ့သူရှောက်တယ်တော်တော်ဒီအာတနာရိယတုတ်မှာယူထားတာတော့ 92နှစ်ကာထာမဟုတ်ဘူးအခုဒီပြိဋ္ဌဲမှာယူထားတာတော့6ကာထာလောက်ပဲယူထားတယ်အဲ့ဒီသူပထမဆုံးရှောက်တဲ့ကာထာတွေကဘာလို့ဆိုဘုရားရှိခိုးကာထာတွေဝိပတ္တိတ္တသနမတ္ထုသက္ခုမန္တတ္တတိရိမတ္တောတိခိတာပိစ္ဆာနမတ္ထုသဗ္ဗဗုဒ္ဓ နမတ္ထုကကုတ္တန္တတမာရတေနာပမတ္တိနောကောနာကမနတ္တနမတ္ထုဗျမနတ္တဝုတိမတောကတ္တပသ္သနမတ္ထုဝိပမုဒ္ဒတ္တတပတိစတဲ့ခါထာတွေကိုရှောက်ကြတာပေါ့အဲ့လိုရှောက်ကြပြီးတဲ့အခါကျတော့သူတို့အုပ်ဆိုးတဲ့အယတ်ဒေတာတွေအကြောင်းထုတ်ခေါ်ပြီးတော့ခါထာတွေနဲ့ရှောက်သေးတယ် အရှင်ယက်ကဘသူအုပ်ချုပ်တယ်တောင်ယက်ကဘသူအုပ်ချုပ်တယ်အနောက်ယက်ကဘသူအုပ်ချုပ်တယ်မြောက်ယက်ကဘသူအုပ်ချုပ်တယ်ဆိုတာနမင်းကြီးလေးယောက်အသီးသီးအုပ်ချုပ်တဲ့အယက်တွေကိုထုတ်ဖော်ပြီးတော့နတ်တွေကိုသူတို့အချင်းချင်းမှာမပါလို့တုံးဆိုနောက်ဆုံးမိခါထာလေးကဖះကိုရှ िख ိုးခိုင်းတာဘလူတွေခန္ဓာပါတွေဂုံပန္တာတွေနာခတွေအကျံပဋ္ဌာန်းတွေသူတို့ကရက်စက်တဲ့အကောင်း အဲ့သူတို့မေကုန်းနေထုတ်တာခါတာလေးတခုကစိနံဝန္တထဂေါရမံအောင်းတော်မူတဲ့ဂေါရမမြတ်စွာဘုရားကိုမင်းတို့ရှ िख ိုးကြရဲ့လားမေကုန်းထုတ်ရမှာထိုးတဲ့အခါကျဒီလိုမေကုန်းထုတ်လိုက်တဲ့အခါမှာဖြေချရတယ်သူတို့ကစိနံဝန္နာမဂေါရမံအောင်းတော်မူတဲ့ဂေါရမမြတ်စွာဘုရားကိုကျွန်တော်တို့ရှ िख ိုးကြပါတယ်ဟာစိနံဝန္တထဂေါရမံစိနံဝန္နာမဂေါရမ ဝိဇ္ဇာစရဏတမ္ပဏံဗုဒ္ဓံဝန္နာမဂေါရမဝိဇ္ဇာစရဏနဲ့ပြည့်စုံတော်မူတဲ့ဂေါရမမြတ်စွာဘုရားကိုကျွန်တော်တို့ရှ िख ိုးကြပါတယ်လို့ဒီလိုပြန်ပြီးတော့ဖြေခိုင်းတယ်
Alo shikoja yala, shikoja bare, surao, yam shikai. Erelu, yal linyan nama, shichare. Turu, ochokde, nebe, dreamha shige. Ti, kandaba nati, kumbandari, nagari, yakari, dariu, tu dainu bi dari po. Leoka, nadiu, shikokan. เมียนเสร็จๆပြီးတော့သူတို့ဖြေခိုင်းတယ်အဲ့ဒါလို့ရှစ်ခိုးပါတယ်လို့ဒီလိုဖြေခိုင်းပြီးတော့ကာရဘောင်း 50 The hori adanaria toko. The sound shako. A cook to look shout at it than you pat treze name solution in it. You pat treze it, Sinfiae, the video. Baloo web, Kandaba web, Komana web, Naga web, Belo Gomu web, through Leoka. The Namis Haria. อนีนามาไถနေတာကိုကတ်ထိုင်တယ်မဟုတ်တာလုပ်ဖို့တွားနေနောက်ကနေနောက်အောင်ခံလိုက်တယ်အဲ့နေအနာနာမှာထိုင်နေတယ်ဒီလိုတခုခုလုပ်ဖို့အကွက်ချောင်းနေတာတွေတွေ့ပြီဆိုလို့ရှိရင်တဲ့သူတို့အပြစ်ဒဏ်တွေခတ်မယ်เนาะအပြစ်ဒဏ်တွေခတ်အဲ့ဒါလို့နောက်ကနေချောင်းပြီးတော့လိုက်နေတာမျိုးတွေ ခန္ဓာဘာပဲဖြစ်ဖြစ်ကုမ္မန္တဘာပဲဖြစ်ဖြစ်ဒီအတ္တနာရိယပြိတ်ကိုရွတ်ဖတ်တရေစေတဲ့ရသော်ဘုရားသခင်ကိုရောမြတ်ရဲ့တပည့်တာဝကတွေနှိမ့်ဆက်ညှဉ်းပန်းမှုမကောင်းတဲ့ရွေချက်နဲ့လုံနေပြီဆိုလို့ရှိရင်သရင်ပေါ်ရမယ်တဲ့ဒီကောင်ချောင်းနေပြီဒီကောင်နောက်ကနေလိုက်နေတယ်ဒီကောင်အနန္တကတ်နေပြီဒီဖရာရဲ့တပည့်သားတို့သူညှဉ်းဆဲဖို့လုံနေတယ်တော့မဟုတ် ဝင်ပူးနေတယ်ဒီကောင်နော်ညှင်းဆဲနေတယ်ဝင်ပူးနေတယ်ဒုက္ခပေးနေတယ်ဆိုတာကိုသတင်းပို့ရမယ်တဲ့သတင်းပို့ရပါလိမ့်မယ်တဲ့သူအဆောင်နေချထားတာတွေကသတင်းပို့ရလိမ့်မယ်အဲ့ဒီသတင်းပို့တဲ့အခါသူတို့ပြစ်ဒဏ်ခတ်အဲ့ဒီမှာသတင်းပို့တဲ့အခါမှာအဲ့ဒါလို့မဟုတ်တာလုပ်ဖို့စိတ်ကူးနေပြီဆိုလို့ရှိရင်တဲ့အမိတ်ပြန်ထားတာရှိတယ် နမင်းကြီး42ယောက်ရှိတယ်သူတို့ခေါင်းဆောင်ကြီး42ယောက်နမင်းကြီးတွေရဲ့လက်အောက်ခံကတေနာပတိကြီးတွေအဲ့ဒီအကြီးဆုံးကတော့23ယောက်အလုံးပေါင်းတော့ 헤마วตะတို့တာတာကြီးတာတို့ဆိုတဲ့헤마วตะတုံမှာလာတယ်헤마วตะနတ်မင်းနဲ့တာတာကြီးတာနတ်တို့လည်းပါတယ်ပုံနကတို့လည်းပါတယ်နော်ကိန္ဓုခန္ဓုတို့နိခန္ဓုတို့ဆိုတဲ့နတ်တွေလည်းပါတယ်ဘာသမယတို့ထဲမှာပါတယ်သူတို့နာမည်ကြီးသူတို့ထဲမှာခေါင်းဆောင်နေပေါ့ဘယ်လိုနာမည်ကြီးရဲ့ခြံရံနေတဲ့ကနေပြီးတော့ယက္ခသေနာပတိတွေလို့ခေါ်တယ် အဲ့ဒီယက္ခသေနာပတိခေါင်းဆောင်ကြီးတွေကိုတိုင်ရမယ်တဲ့သတင်းပို့ရမယ်တဲ့ဒီကောင်မဟုတ်တာလုပ်နေပြီနော်မဟုတ်တာလုပ်ဖို့နောက်ကနိုင်နေတယ်မဟုတ်တာလုပ်ဖို့အနန္တကတ်ထိုင်နေတယ်မဟုတ်တာလုပ်ဖို့စိတ်ကူးနေပြီသို့မဟုတ်မဟုတ်တာလုပ်နေပြီဆိုရင်သူတို့စီကိုသတင်းပို့ပါတဲ့အဲ့ဒါလို့သတင်းပို့လို့ရှင်သူ့ကိုအရေးယူမယ်ကျွန်တော်ပြောတာနော်ဒါကိုရွတ်တဲ့ပုဂ္ဂိုလ်ဆိုလို့
ပြစ်ထန်နေရှိသေးတယ်အဲ့တော့အရေးယူပုံအရေးယူနေကသူကချောင်းမျိုးရှိတယ်အိမ်မှာပြတယ်ဘယ်လိုအရေးယူတာတော့ဆိုအဲ့ဒီကန္တပ္ပါတို့ဂုံပန္တာတို့နာဂတို့ယက္ခတို့အခုလို့အာတနာရိယပရိဂုယောဖန်နေတဲ့ဖရာရဲ့တပည့်သားကိုညှင်းဆဲဖို့စိတ်ကူးပြီးအနန္ဒမှာအခွင့်ချောင်းနေပြီဆိုလို့ရှိရင်နဲ့
သူဟာမြို့တွေရွာတွေကနေပြီးတော့ဗလိနတ်စာပူဇော်တာတွေအတွက်သူ့ပါဝင်ခွင့်မပြုဘူးတဲ့နော်အဲ့ဒါအရေးယူခြင်းတစ်ခုပဲပူဇော်တက်ခါရာတွေကိုသူလက်ခံဝင်မရဘူးလက်ခံရဘူးသူနောက်ဒုတိယအရေးယူကတော့သူဟာအာလကမန္တာဆိုတဲ့နေပြီးတော့လာရောက်ခွင့်မရှိဘူးအဲ့ဒီမှာလည်းပဲနေထိုင်ခွင့်မရှိဘူး နေထိုင်ခွင့်မရှိဘူး၊လာရောက်ခွင့်မရှိဘူး။ဟောနောက်တစ်ခုကဘာတော့ဆိုလို့ရှင်ဘလူတွေရဲ့အစီဝေးကိုလည်းသူတက်ခွင့်မရှိဘူး။ပြိပင်တားမြစ်ခံရမယ်။မောဒံလုပ်ပြီးဆိုလို့ရှင်အဲ့ဒါတိုင်ကြားချက်အရာသူ့ကိုဒီလိုအရေးယူမယ်။နောက်ဒီတဲ့ပြင်းထန်တဲ့အရေးယူချက်တွေကဘာတော့လို့ဆို။သူ့ကိုအိမ်တော်ရသားချတဲ့ကိစ္စတွေပဲဖယ်ပလိုက်တယ်သူ။နော်နတ်တွေမှာလည်းပဲအာဝဟဝိဝဟရှိသေးတယ်။ เออตู้อ่ะอีน้องยะตาฉ่ําไปอยู่เนาะพอนอกตะคู่ก็ป่าร้องสมมุติว่าตู้บลูฤเนี่ยเซยีนี้เนี่ยเซยอ่ะมั้ยหลูฤတော့บลูเซยได้สรว่าติดิบลูก็บลูเซยมั้นเนาะมาป่าหูซะเนาะบลูเซยบုံเซยนี่ก็တော့โหนมุนาลีปะทาแล้วတော့กะลาระอัคขิกะลาระคขิซอยัสสิก็ซุยพี่ยัสสิก็จองเลยเฮ้ยงะจองนี้ดู เนาะตั้วค้อนี่ลูกงะตั้วค้อยี้ลูกดิโลเซ่ดาမျိုးดิไอ้ละลูติติคว่ากว่าตู้ยุบๆมามาเซ่ยี้ดาမျိုးเนี่ยเซ่ยี้จักแม้ดิดาปิดดันตะคู่นอกตะคู่ก็တော့บ่าร้องซวยตู้ตลอดจี้เล้เดปิดดันไปดาดิตะใบ้ลูจี้เนี่ยลุ่ถาเนี่ยตันตะใบ้จี้ลูขွက်จี้เนี่ยตู้ข้องโหสွတ်ฉะไล่เลเว้นที่อย่างยอกตัว ไอ้หลูข้องหมอกูตะใบ้เนี่ยสွတ်ฉะไล่ไปแล้วอปอก็นี่ตันหมูเนี่ยข้องกูตูเนี่ยเน็ดตาเลยเอ้ออมตะอันจี้เล้ได้ปิดตันตะคู่ไปดาเลยไอ้หลูมโหฬารลุบไปส่วนโลษิยเนี่ยเนาะตะใบ้หลูขွက်จี้เนี่ยข้องหมอกานี่หมอกไปแล้วไถ่กะนี่ไปแล้วตันหมูเนี่ยย้ายแท้ไล่ตาเลยข้องเนี่ยไอ้อันเนี่ยฉุดลงไม่อยากเอาย้ายแท้ไปแล้วปิดตันขัดเลย နောက်နံပါတ်6ပြစ်ဒဏ်ခတ်တာကြတော့ဘာလို့ဆိုရင်သူ့ခေါင်းကိုခုနှစ်စိတ်ကွဲအောင်ရိုက်ခွဲပြစ်တယ်။သူတို့စီကပြစ်ဒဏ်နေနော်။တော်တော်တော့ကြောက်စရာကောင်းတဲ့အပြစ်ဒဏ်နေပဲ။အဲဒါလို့ဒီလိုပြစ်မှုတွေကိုကျွလွန်ပြီးဆိုလို့ရှိရင်တော့ကင်ကြားချက်အရာသူ့ကိုဒီလိုအရေးယူမယ်ဆိုတဲ့အကြောင်း။ဘုဒ္ဓနာမည်ကြီးကရှောက်သွားတယ်။ရှောက်သွားပြီးတော့သူနောက်ဆက်တွဲဘာရှောက်သေးတုံဆိုလို့
อมนุตตะหลุซุเนนัตบลูฤดิโหอะคุหลุปิฏฐันไปโตดนัตบลูไรหาตะบี้รอโตสกาโหน้ำถอมมูเดตะบี้รอโตสกาโหแลน้ำถอมมูตะบี้รอโตเยเตนาปฏิฤเยสกาโหแลน้ำถอมมูเตนาปฏิฤเยตะบี้ปริกัตฤเยสกาโหแลน้ำถอมเอ้อล่ะฤดิอ่ะตะบงนี่แลสิฤดิเนี่ยตะบงนี่สิฤดิตรุแท้มาแล้วเว้ยที่ ဆုံးမလို့မရတဲ့အကောင်တွေပေါ့နော်အဲ့ဒါလို့အမတန်မှဆိုးဆွမ်းပြီးတော့ထိန်းချုပ်လို့မရတဲ့အကောင်မျိုးတွေလည်းရှိသေးတယ်တဲ့အဲ့ဒီလိုထိန်းချုပ်လို့မရတဲ့ဟာတွေကိုအခုလိုတိုင်ကြားလာလို့ရှင်တော့သူတို့ကြီးမားတဲ့အပြစ်ဒဏ်တွေပေးမယ်နယ်နန္ဒန်တွေပေးမယ်ဆိုတဲ့အကြောင်းမြတ်စွာဘုရားကိုဒီလိုရှင်းကြားတာမဂ္ဂရတိုင်းမှာဆိုးရတဲ့ဘယင်တွေမှာလည်းပဲ ဘယင်တွေကနေမတတ်နိုင်တဲ့ဆုံးမလို့မရတဲ့သဘုံတွေဆိုတာရှိသေးတယ်တဲ့အဲ့ဒါရှိတာလို့ပဲနတ်ထဲမှာလည်းပဲဒီသဘုံတွေဆိုတာရှိပါတယ်ဒါကြောင့်မို့ဒီအတ္တနာရိယဒီပြန်တန်းကိုတင်ယူကြက်မှတ်ပြီးတော့နေစဉ်ရွတ်ဖတ်တရစေဘုဆိုပြီးတော့မြတ်စွာဘုရားကိုရှောက်တာအဲ့ဒါလို့ရှောက်သွားပြီးရှောက်ပြီးတဲ့အခါဝေဒနာမင်းကြီးဟာရှင်ဘုရားတဲ့တပည့်တော်များကိစ္စတွေအလုံးများပါတယ် ရှောက်ထားပြီးတဲ့အခါဒါကိုမှတ်သားပြီးတော့ရသော်ဘုရားတင်ကြပြီးတော့မူပါလို့ဆိုရှောက်ထားပြီးအားလုံးဘုရားကိုကြော့ပြီးတော့ပြန်သွားကြတယ်အဲ့ဒီနေရာမှာပဲပြောင်းဒါကအတ္တနာရိယတုတ်ကြီးမှလာတဲ့အနစ်ချုပ်တိတ်ပဲပေါ့နော်အဲ့တော့သူတို့ရှောက်သွားတဲ့အထင်းမှာဘုရားရှိခိုးတွေပါတယ်အဲ့ဒီဘုရားရှိခိုးကိုအဓိကထားပြီးတော့ရှောက်သွားတာ
ကောင်းပြီဒီနမိတ်ကြီးတွေလျှောက်သွားတဲ့ထဲကခဏကဝိပဿိတ္တသနမတ္ထုသက္ခုမန္တတသီရိမတော်တိခိတ္တပစ္စနမတ္ထုတဗ္ဗဗုဒ္ဓ วิปัตติตาวิปัตติมัสสวะพะยาทะคินโกโรเมอะนะโมอจโนเยสิกโคจินติอัตถุဖြစ်ပါစေจโนสิกโคပါတယ်พะยาเยกုံတော်လေးတွေကိုထုတ်ဖော်ပြီးတော့พะยาကိုสิกโควิปัตติมัสสวะพะยาကနေစสิกโคเออพะยาคนสุเวสิกโคล่ะบาเมรสิกโคล่ะတော့ဆိုဒီပင်กระมัสสวะพะยาတို့စတယ် ဖျားတွေကအမတန်မှဝေးသွားပြီเนาะအမတန်မှဝေးသွားပြီစัจ အဲ့ဒါကြောင့်မို့လို့ဝိပဿနာဖျားကစပြီးတော့ရှ िख ိုးတယ်လို့ဒီလိုလဲဆိုတယ်เนาะအဲ့သုတ္တဏိမှာဟောသမ्या ဟာဒီမဟာဗရဏသုတ္တုမာနိရဏသုတ္တုဆိုတာတွေလဲဒီဝိပဿနာမြတ်စွာဘုရားကနေစတာတွေကြီးပြများတယ်ပရိသတ်ဘုပ္ပမာနိရဏတန်ယုတ်ဆိုတဲ့နေရာမှာလဲပဲဘုရားအလောင်းနေပါဝိပဿနာဘုရားအလောင်းကစပြီးတော့ခုနှစ်စုသောဘုရားတို့ရဲ့ဘုရားအလောင်းတော်တွေနဲ့ပတ်သက်ပြီးတော့ဟောတာဉာဏ်နဲ့
ขันธ์ตัตตังนังตัมมาตัมมุฏฐานังโลสุบิรดิพยาคนละสุเวชิบอะไรโลสิโกอาจารย์จังว่าเลยคนน่ะก็ပြောเลยตุฏฐวาตะ5บุมาดิพยาฤาเยตะพี่ตาวกฤาจันนี่ดีเลยเปมมาฤาไอ้น่ะจังโลดิพยาฤาเยตาตนาสิดีดาหมดดิพยาฤาเยกันนี่ซะပြီးတော့ชิโกเลยโลติโลมัตตาจาอะไรปอเนาะ ถ้าอาจารย์นักขุปะปะเนาะเอริมาวิปัตติตาสัตตมัตถุสักขุมันตัตตะติริสักขุมันตัตตะญัสสิ5บาเนี่ยภิสสนโนมูเรติริมะโดบงจิตติရှိတော်မူတဲ့วิปัตติตาสัตวิปัตติญัสสวะพะอาเลยนะโมอัตถุชิโคมุဖြစ်ပါစေชิโคပါတယ်လို့ကျွန်တော်ဆိုတာဒါวิปัตติญัสสวะพะဆိုတာ 90เนี่ยตะกบาดีกบาก็นี่เปลี่ยนပြီးတော့ตั่วไล่လို့ရှင်90เนี่ยตะกบามาป่วยไงบัตตกบาก90เนี่ยตะกบามาป่วยไงลูกฤยะตตันไอ้ฉิ่งนึงอ่ะ 80เมษสวะพะอุญญโยโจชิโคบะเลยลูกพะยาโหชิโคดาพอปะสักขุมันตะ ตมันตสักขุตมันตสักขุဆိုတာตวิญญุตญาณကိုခေါ်တာဗုဒ္ဓสักขุအိန္ဒြိယပရောပရိယတိညာနဲ့အာတယာနုတယာညာကိုခေါ်တာပညာสักขุသစ္စာ၄ပါးနဲ့သိတဲ့သိပညာကိုခေါ်တာအဲ့ဒါလို့မျက်စိ၅ပါးဘုရားရှင်တွေမှာအမြင်မျက်စိ၅မျိုးပဂရိမန္တสักขุလည်းရှိတယ်တမန္တสักขุလို့ဆိုတဲ့တวิญญุตญาณလည်းရှိတယ် ဗုဒ္ဓสักขุလို့ခေါ်တဲ့အာတယာနုတယာညာအိန္ဒြိယပရောပရိယတိညာလည်းရှိတယ်ဓမ္မสักขุလို့ဆိုတဲ့မညာ၄ပါးနဲ့ပတ်သက်တဲ့ညာလည်းရှိတယ်ပညာสักขุလို့ဆိုတဲ့သိပညာနဲ့ပတ်သက်တဲ့ညာလည်းရှိတယ်အလုံးပညာမျက်စိ၅မျိုးလို့ဘုံကျက်တိနဲ့ပြည့်စုံပြီးပညာစက်
ญัสสิงาမျိုးရှိတော့ญัสสิงาမျိုးเนี่ยပြည့်စုံတဲ့วิบัตติญัสสวาพะอ่ะကျွန်တော်ရဲ့ရှိခိုးမှုဖြစ်ပါစေလို့ဒီလိုဆိုတာဟောနောက်တစ်ပါးသားကြတော့သိခိတာပိစ္ဆနမတ္ထုတပ္ပပူတာလုက္ကံပိနောသိခိမြတ်စွာဘုရားဆိုတာဒီကဘာကနေပြန်တွဲလို့ရှင်30နဲ့တကဘာမြောက်ပါပွင့်ဟော ပါရကဘာနဲ့32ကဘာကွာ32ကဘာမြောက်မှာပွင့်တော်မူခဲ့တယ်မြတ်စွာဘုရားအဲ့ဒီ32ကဘာမြောက်မှာတိခိဗုဒ္ဓနဲ့ဝိတ္တပုဗုဒ္ဓဆိုပြီးတော့နှစ်စုပွင့်တယ်အဲ့ဒီကဘာမှာတိခိတာပိစ္ဆနမတ္ထုတပ္ပဗုဒ္ဓအနုကံပိနောတပ္ပဗုဒ္ဓဆိုတရဝါအလုံးကိုအနုကံပိကရုဏာထားတယ်တရဝါအလုံးကိုမေတ္တာကရုဏာကြီးမားတော်မူတဲ့ တိခိမြတ်စွာဘုရားအားလဲကျွန်တော်ရဲ့ရှိခိုးမှုဖြစ်ပါစေတယ်လို့ဆိုတာเนาะအဲ့ဒီတိခိမြတ်စွာဘုရားကအသက်9000တန်းမှာလူတွေရဲ့တက်တန်း9000တန်းမှာပွင့်တယ်နောက်တစ်ခါထားကြတော့ဝိသဘုဒ္ဒဆာနမတ္ထု လူတွေရဲ့ခန္ဓာကိုယ်မှာအညစ်အကြေးတွေဆွဲကပ်နေရင်ရေနဲ့ဆေးကြောအခုမြတ်စွာဘုရားစိတ်အစဉ်ကြတော့ကိလေသာတည်းဟုဆိုအညစ်အကြေးတွေကိုမဲ့ရေစင်နဲ့ဆေးကြောတန်းစင်ပြီးတာဒါကြောင့်နာတကကိလေသာတွေကိုဆေးကြောတန်းစင်ပြီးတဲ့တပတ်တိတကယ်ကိုမြင့်မြတ်တဲ့အကျင့်ရှိတဲ့ဝိသဘုဒ္ဒဆာဝိသဘုမြတ်စွာဘုရားအားလဲနမောကျွန်တော်ရဲ့ရှိခိုးမှုဟာအထုဖြစ်ပါစေလို့ဒီလိုဆိုတာ နောက်တစ်ခါနမတ္ထုကကုတ္တန္တတမာရတိနာပမတ္တိနောအဲဒီမှာဝိသဘုမြတ်စွာဘုရားကြတော့လူတွေရဲ့တက်တန်း6000တန်းမှာပွင့်တယ်တဖြည်းဖြည်းရောလာတဲ့သဘောလေးကိုကြားတာဒါပေမဲ့လို့အစဉ်တိုင်းတော့မဟုတ်ဘူးเนาะ6000တန်းမှာဝိပတိမြတ်စွာဘုရားပွင့်တယ်9000တန်းမှာသိခိမြတ်စွာဘုရားပွင့်တယ်6000တန်းမှာဝိသဘုမြတ်စွာဘုရားပွင့်တယ် နောက်ကကုတ္တန္တမြတ်စွာဘုရားဆိုတာဒီဘဒ္ဒကဘာမှာပထမဆုံးပွင့်တဲ့မြတ်စွာဘုရားပဲနမတ္ထုကကုတ္တန္တသမာရတိနာပမတ္တိနောမန်စတိကိုချိုးနှိမ်အောင်မြင်ပြီးဖြစ်တဲ့ကကုတ္တန္တမြတ်စွာဘုရားအာနမောကျွန်တော်ရဲ့ရှိခိုးမှုဟာအထုဖြစ်ပါစေလို့ဒီလိုဆိုတာပေါ့အဲ့ဒါလို့ဖရာတွေကိုရှိခိုးတာတွေ ဒီအတ္တနာရိယတုံမှာမြတ်စွာဘုရားတွေကိုရှိခိုးမှုကိုဖော်ပြတာအဓိကအဲ့တော့ဒီအတ္တနာရိယပယိယရဲ့အနှစ်ချုပ်ကပါလဲလို့ဆိုရင်ဘုရားကုံတရားကုံတန်ခါကုံတွေကိုရှိခိုးတာဒါအဓိကပဲလို့ဒီလိုမှတ်နော်ဒါကြောင့်မို့အဲ့ဒီကာတာလေးတွေကိုရွတ်တဲ့အခါမှာအာယုံပြုပြီးတော့ဘုရားတရားတန်ခါယရဏတုံမှာကိုရှိခိုးတယ်မြတ်စွာဘုရားတွေကိုရှိခိုးခြင်းဖြင့်ဒီမိမိတို့ရဲ့ ကုသိုလ်ဆောင်အားနဲ့အရန်တားတွေဖြစ်လာဘုရားကုံကိုအာယုံပြုလိုက်တဲ့အခါကျတော့ကိုယ့်ရဲ့စိတ်ဆင်ကကြည်လင်ပြီးတော့မြတ်စွာဘုရားရဲ့ခုံတော်ကျေးဇူးတော်တွေကိုအာယုံပြုလို့ရရှိလာတဲ့ကုသိုလ်ဆောင်အားတွေဟာတက်လာအဲ့ဒီကုသိုလ်ဆောင်အားကပို့ပြီးတော့အကာအကွယ်ဖြစ်တယ်လို့ဒီလိုဆိုလို့တာနော်မြတ်စွာဘုရားရဲ့တကူလို့ဒီလိုမအောင်မိတ်လေနဲ့ ဖះကိုအာယုံပြုတ်ပြီးတော့ရလာတဲ့ကုသိုလ်စွမ်းအားဖះဆိုတာအမတ္တမတကိုးကြီးတဲ့ပုဂ္ဂိုလ်အဲ့ဒီတကိုးကြီးတဲ့ပုဂ္ဂိုလ်ရဲ့ခုံတွေကိုအာယုံပြုတ်ပြီးတော့ရှ िख ိုးလိုက်ရတဲ့ကုသိုလ်ရဲ့စွမ်းအားဟာလဲအစွမ်းထက်တယ်တမန်အစွမ်းမဟုတ်ဘူးနော်အခုကြည့်လေစွမ်းအားဆိုတာသေချာစဉ်းစားကြည့်စွမ်းအားကူးစက်မှုဆိုတာရှိတယ်လေနောက်ဆုံးမှာ တတိယတယောက်နဲ့ယင်းနေတယ်ဆိုရင်အထိုက်အသင့်ဆိုတာစွမ်းအားရှိတာလူကြီးတယောက်နဲ့ယင်းနေတယ်ဆိုရင်လည်းစွမ်းအားတစ်ခုရှိတာစွမ်းအားဆိုတာရှိတယ်ဒီလိုဟာကိုပြောတာနော်စွမ်းအားဆိုတာလွတ်တူတက်လာအဲ့တော့မြတ်စွာဘုရားရဲ့ဂုဏ်တွေကိုအာရုံပြုလာနေရလာတဲ့ကုသိုလ်ရဲ့စွမ်းအားဆိုတာတမန်ကုသိုလ်စွမ်းအားနဲ့မတူဘူးပေါ့သို့တော်လည်းအဲ့ဒါကိုဘုရားရဲ့တကူအာဏာပါဝါလို့သွားတွက်လို့ရှိရင်
ဘုရားဘာသာတွေရဲ့ယူဆမြတ်စွာဘုရားရဲ့ဟောပြောချက်တရားဓမ္မရဲ့အနှစ်သာရကုသိုလ်ကောင်းမှုရဲ့အရှိန်အဝါကိုဆိုလိုတယ်ဒီလိုမှတ်ရမယ်နော်အေးဒါကြောင့်မို့လို့ဝိပဿနာသံနမတ္ထုသက္ခုမန္တတတိရိမတောတိခိတာပစ္စံနမတ္ထုသဗ္ဗဗုဒ္ဓ ကထာလေးကိုရွရင်ရွရင်နဲ့မြတ်စွာဘုရားရဲ့ခုံအကြီးသွေးလေးတွေအာယုန်ထဲမှာရောက်အောင်ရှိခိုးပြီးတော့ရွတ်ကြမယ်ပူဇော်ကြမယ်ဆိုလို့ရှိရင်ဧကန်ဒိဋ္ဌကုသဏံမှာကုသိုလ်တရားတွေဖြစ်ပွားပြီးတော့ထိုကုသိုလ်တွေရဲ့စွမ်းအားနဲ့ကိုယ်ညှင်းဆဲတဲ့ပုဂ္ဂိုလ်တွေလည်းမညှင်းဆဲနိုင်တော့ဘူးလုံခြုံခြင်းဆိုတဲ့အကျိုးအာနိသင်ကိုရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီယုံကြည်သဘောကျပ
Can meet that boy, huh? Tandawam yaswa. Pe yangwa. Channa javase. Middaye jam. Tongapcham. Ginjan javase. Middaye jam. Tongapcham. Ginjan javase. Tessi jamma. Tessi channa. Luya sanda pivale. Tessi jamma. Tessi channa. Luya sanda pivale. Ponanda dukkha pingasa middha ponen du tingama manodara dita vedam pavajan du dukkha naga middha ponen du tingama subhambu ammidha dahu yam yupa vengvila mene yam nyinshayam bamsamya jinyam tavedam jame otong nongzongya zvatadvado I Manodara di mimya pshusen echi lindi yesen pji din singalong di hudo ye aini adwin nai. Dukha bengada sentawara imya chinta daya buenlan chanda dukha di hudo kumodara javano di. Polanda wanda shemyu umong lulia jinu wajong pukwenya gong di pshive. Dukha naga liao li de yoshet bengjam bidi di hudo yanano di. Bhavayandu kaunswamadvi chayinlayu nijavadikundadi.